အားလုံးမင်္ဂလာပါကျွန်တော်နာမည်တီဟာပါDSP အနေနဲ့ကြိုဆိုပါတယ်။အာကျွန်တော်ဒီနေ့ရှယ်ရင်းမှာကကြတော့မိတ်ဆွေတို့ရဲ့ကင်မရာမှာဒီ ကျွန်တော်ဒီ So, this software is not done. So, this software is down. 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 Okay, Dima. Solution Okay, I don't know what you do. I don't know what you do.